တာရတဲ့နေတဖြစ်ကြပါစေလို့အားလုံးကိုနှွေဦးမေ channel ကနေတဖန်ပြန်လေးပြီးကြိုဆိုပါတယ်ဒီနေ့ကတော့ကျမတို့အမြဲတမ်းနားထောင်နေကြဘောမရဲ့တည်င်းကိုရင်နားထောင်ကြည့်မယ်နော်ကျွန်တော်တိုက်ပြီးကတင်းကြီးအေးချမ်းရေးကိုတာလူတွေကအုံနေချင်းနဲ့စိတ်ဝင်စားခဲ့မယ်လူတွေအားလုံးကကမ်ပိန်းလှုပ်ရှားမှုတွေအချမ်းဖက်သမားအလိုမရှိဘူးလို့တင်းကြီးအေးချမ်းရေးကိုလူလာတယ်လို့စသဖြင့်ပေါ့ဗျာအဲ့လို hashtag တွေနဲ့ campaign တွေနဲ့လူတွေက Facebook ကနေအုံနေချင်းနဲ့ဒါမျိုးသာလှုပ်ခဲ့ရင်အဲ့ဒီတက်တာတာတို့အင်းတွေကိုရံဖြစ်တာကိုတာစိတ်ဝင်စားသူလူမျိုးသာလှုပ်ခဲ့ရင်ဒီနေ့ဒီချိန်မှာတောင်းရသူသဘောတွေအချမ်းဖက်သမားတွေကခင်ဗျာနည်းနည်းတော့တွတ်ဆုပ်ဆုပ်ဖြစ်သွားမယ်အဲ့ဒါဝိုင်းလုပ်ကြမယ်အစားဒီလိုမျိုးဟာကြစိတ်ဝင်စားတယ်ဗျာကဲဒါပေမဲ့အခုအဲ့ထဲတသားသားဆိုတဲ့မျိုးသမီးအဲ့မှာစင်ကူမှာဖန်ခံထားတာအမှုဖြစ်ပြီးတော့အချုပ်ခံထားတာပေါ့နော်အမှုရဲတွေကအချုပ်ခံထဲမှာရှိအချုပ်သားတွေပါထားခဲ့တာဟုတ်ခင်ဗျာတိုက်ပွဲဖြစ်လာရင်ကစုတ်ခွာဆိုအချုပ်သားတွေပါခေါ်ထားလို့မရဘူးအဲ့တော့အချုပ်သားတွေကိုထားခဲ့လိုက်ကိုရဲတွေကထားခဲ့လိုက်တော့တသားသား Facebook မှာတက်ရေးထားတယ်သူရေးထားတဲ့စာတိုင်းဖတ်ပြမယ်ကျွန်တော်ဘာမှမပြောချင်တာစင်ကူမှာလည်းတိုက်ပွဲနှစ်ချိန်ဖြစ်တယ်တဲ့ပထမတစ်ချိန်ဖြစ်တော့ကျမတို့အချုပ်ဝါထုတ်ပြီးတော့လက်ထိတ်ခတ်ပြီးတော့မခောက်ရွာဘက်ကရွာဘက်မှာခုနှစ်ရက်ထားတယ်တဲ့။ငါ့အချုပ်လိုကြတဲ့အထိလက်ထိတ်ကိုဖြုတ်ပေးဘူးတဲ့။လက်ထိတ်ခတ်ရတဲ့ကျွန်တော်အိတ်ခရရတယ်တဲ့။ကျွန်တော်တို့အချုပ်သားမိခိလည်းပါတယ်တဲ့။ယောက်ျားလေး6ယောက်ပါတယ်။ခုနှစ်ရက်မြောက်နေ့မှာတော့မခောက်ရွာကနေစင်ကူအချုပ်ကိုပြန်ဖို့တယ်တဲ့။စင်ကူအချုပ်ကိုပြန်အောင်လို့3ရက်မြောက်နေ့မှာတိုက်ပွဲပြန်ဆဖြစ်တယ်တဲ့။စင်ကူရဲစခန်းရဲတွေအကုန်ထွက်ပြေးတယ်တဲ့။ကျမတို့အချုပ်သားတွေကိုတော့ခတ်ပြီးပြစ်ထားခဲ့ပါတယ်တဲ့။ထမင်းနဲ့ရမစားဘူးတဲ့။သူရဲတရာဖေ့စ်ဘွတ်မှာပြီးလဲပြီးတော့ဗာဆက်ပြောလဲဆိုတော့သူရဲမန်နေဂျာနဲ့အဖွဲ့ကနောက်ဆုံးမှာဂျဲတွေထွက်ပြေးသွားတဲ့အချိန်မှာအဲ့ဒီအချုပ်ကိုလာပြီးမန်နေဂျာနဲ့အဖွဲ့တွေကရောက်လာပြီးတော့အချုပ်တို့ကတကားကိုတောင်းလိုက်ရိုက်ဖွင့်ပြီးတော့ကဲထုတ်ပေးခဲ့တယ်ဆိုပြီးတော့အမဲသူကအထုပ်ကလေးလွယ်ပြေးနေတဲ့ပုံလေးနဲ့ကောင်းငင်မော့ကြည့်တဲ့ပုံလေးနဲ့အမဲဖေးသဝတ်တင်ထားတယ်၆၆ယောက်ကနေတခါညီးလို့မဟုတ်ဘူးနောက်တစ်ခါထပ်ညီးအောင်လုပ်နေလားမသိဘူးဒီမျိုးသမီးကတော်တော်စဉ်းစားကြရအောင်လေကျွန်တော်တို့နိုင်ငံမှာ Facebook user လေး UI အယူတွေရှိတယ်ဒုတိယကဘဝင်ယူသွားပြီးဆိုဘာမှရှင်းလို့မရအောင်နော်ဘာနဲ့မှကုလို့မရအောင်ဆိုတော့ဒီတင်းသေးမှာဒီမီဒီယာကအရန်စဆူတယ်နော်ဟိုတခါတော့ကတတတနဲ့အေတင်ကိုရံဖြစ်တာတေးစိတ်မသိပေမဲ့လည်းရံဖြစ်တယ်ဆိုတော့ကျမကအစသိတယ်နော်ဆိုတော့အခုဒီဘောမလည်းတိချတယ်မြန်မာနိုင်ငံမှာတဲ့ငိမ့်ချမ်းရဲ့အတွက်ဒီလောက်တာအေတင်ကိုနဲ့တတတရံဖြစ်တဲ့လောက်ကိုစိတ်ဝင်စားတယ်ဆိုလို့ရှိရင် Facebook ကနဲ့ငေါ်တို့ကငင်းချမ်းရေးကိုလိုလားပါတယ်ပေါ့နော်အဲ့လိုမျိုး campaign တွေတာလုပ်မယ်ဆိုလို့ရှိရင်တဲ့ငေါ်တို့ကလည်းတပုံးနေအကြမ်းဖက်တယ်အရသာခံနေကြတာအကြမ်းဖက်တော့အရအမြန်မြန်ကြီးခံချင်နေကြတာလေနော်အကြမ်းဖက်တည်းကနည်းနည်းတွန့်ဆုတ်သွားမယ်တဲ့သူသိနေတာလေမတွန့်ဆုတ်လို့ပဲနေရတကားကိုရှေ့ကိုရောက်နေတာ तू မသိရှာဘူးဆိုတော့အခုတတတာနဲ့အတင်ကိုလူမျိုးပဲเนาะအလုံးစိတ်ဝင်စားတယ်ဆိုလို့ရှင်တော့တဲ့ငါတို့ဒီနေ့တော်လာရေးတဲ့နင်းနေမြန်နောက်ဆုတ်သွားမလားတဲ့ဖြစ်ချင်နေတဲ့ဥစ္စာသူအိမ်မက်မက်နေတာဆိုတော့အဲ့ထဲမှာအရေးကြီးတာကဘာလဲဆိုတော့ဒီနေ့တတတာကိုစင်ကိုထောင်ထဲမှာထည့်လိုက်တယ်အခု तू ပြောသွားတဲ့အထဲမှာကျတော့အများကြီးသဘောပေါက်ကြမှာပါစင်ကိုမှာတိုက်ပွဲနှစ်ခါဖြစ်တယ်ဘာသမတစ်ခါဖြစ်တော့ကသူတို့ကိုလက်ထိတ်ခတ်ပြီးမှမခောက်ရွာဘက်ကိုခေါ်သွားလိုက်တယ်။၆ရက်အထိလက်ထိတ်ခတ်ထားတယ်။ဒါဟာလုံးဝမလုပ်သင့်ဘူး။တနေရာကနဲ့ထောင်တနေရာကိုခေါ်သွားတာ။ဒါမှမဟုတ်ရှင်တနေရာကိုသွားဆရာရှိလို့ရှိရင်သူတို့ကိုလက်ထိတ်ခတ်ပြီးမှခေါ်သွားလို့ရတယ်။ဒါပေမဲ့၄နာရီတောင်လုံးလို့မရဘူး။ဘာကြောင့်လဲဆိုလို့ရှင်သူတို့မှဥပဒေရှိတယ်။ပြီးလို့ရှင်၄နာရီအထိလက်ထိတ်ခတ်တယ်ဆိုရင်တောင်မှသူ့မှာဥပဒေရှိတယ်ဒီလူဟာဘလောက်အထိကြောက်စရာကောင်းတဲ့လူလေးဆိုတဲ့ပေါ်မှာမူတည်ပြီးမှလက်ထိတ်ခတ်ရတယ်အခုတတတတီဟာလူတတ်တမမဟုတ်ဘူးဘာတမလေးဆိုတော့ကျွန်တော်အတိအကျမသိပဲမဲ့လူတတ်တမတော့မဟုတ်ဘူးဆိုတော့သူတို့ကို6ရက်တောင်မှလက်ထိတ်ခတ်ပြီးမှလက်ထိတ်နေပဲအိပ်ရတယ်ဆိုတာဟာသူတို့ဟာနံပါတ်1လူအခွင့်ရဲကိုချုပ်ဖောက်တာဖြစ်တယ်နံပါတ်2နှိပ်စက်ညင်ပန်းခြင်းဖြစ်တယ်ခန္ဓာပိုင်းဆိုင်ရာညင်ပန်းနှိပ်စက်ခြင်းစိတ်ပိုင်းဆိုင်ရာညင်ပန်းနှိပ်စက်ခြင်းတစ်ခုစလုံးကိုတပြိုင်တည်းကျူးလွန်တယ်ဆိုတဲ့အရာကိုတက်ရောက်တယ်ထောင်သားတက်ရောက်ရဲ့အခွင့်အရေးကိုချိုးဖောက်တာဖြစ်တယ်ပြင်ဒီတတတာတို့ကစင်ကိုကနဲ့သူတို့ထွက်ပြေးသွားတာမဟုတ်ဘူးသူတို့စစ်တိုက်လို့ဒီစစ်ခွေးတွေပြေးသွားတဲ့အခါမှာသူတို့ခေါ်သွားတာပြီးလို့ရှင်ခဏတော့ပြောလို့တတတာဟာသူကလူတတ်တမမဟုတ်တဲ့အတွက်ကြောင့်ဒီလိုမျိုးလက်ထိတ်ကို6ရက်ခတ်သွားလို့မရဘူး။ဟုတ်ပြီ။စင်ကူးကနဲ့မခောက်ရွာကိုသွားမယ်ဆိုလို့ရှင်ခတ်သွားလိုက်ကိစ္စမရှိဘူး။ဒါပေမဲ့ဟိုမှာရောက်လို့ရှင်သူတို့ဖွင့်ရမယ်။ခုနှစ်ရက်မြောက်တဲ့အခါမှာစင်ကူးကိုပြန်လာတယ်။နော်။သူတို့ရောက်ပြီး3ရက်မြောက်တဲ့နေ့မှာတိုက်ပွဲပြန်ဖြစ်တဲ့အခါမှာရဲတွေကတော့သူတို့ကျတော့တဲမှာကြောက်လို့ထွက်ပြေးသွားတယ်။ထောင်သားတို့ဒီလိုခြံထားခဲ့တယ်။ဒါဟာဥပဒေနဲ့လုံးဝမညီတဲ့အရာဖြစ်တယ်။နနုတ်သေးချင်းတလို့တဲ့ပြီးလို့ရှင်လက်ထိတ်လည်းမဖွင့်ပေးတလို့သ
ထမင်းဟင်းနဲ့မကြွေးဘူးထောင်ထဲမှာနေတဲ့အခါမှာထောင်သားတွေကိုထမင်းဘလောက်ပဲထောင်ထဲမှာကလူဆိုးတာပဲပြပြမဆိုးတာပဲပဲတနေ့ကိုထမင်းသုံးနာကြွေးဖို့ရန်အတွက်ဒါကဥပဒေဖြစ်တယ်ထမင်းနဲ့ရဲ့မကြွေးဘူးသူတို့တာဝန်မယူဘူးတိုက်ပွဲဖြစ်တယ်သူတို့ကြတော့တေးမှာကြောက်လို့ထွက်ပြေးသွားတယ်ဒီထောင်သားတွေကိုကြတော့နင်တို့တဲချင်းညင်တဲ့ငါတို့နဲ့မဆိုင်ဘူးဆိုတဲ့ပုံစံနဲ့သူတို့ကထားခဲ့တယ်ထောင်သားတွေကိုလစ်လျူရှုတယ်လူရဲ့အသက်ကိုတန်ဖိုးမထားဘူးဆိုတဲ့အရာရောက်တယ်ဒါကြောင့်မို့သူတို့ကအပြစ်ရှိတယ်ဒါတွေဟာအားလုံးဥပဒေနဲ့ညှစ်စိုးတဲ့အရာဖြစ်တယ်ဒီပြစ်မှုတွေကိုသူတို့အများကြီးကြိုးလွန်နေပြီအခုဒီဘောမကသူတို့ရဲ့ပြဿနာကိုသူတို့ကမသိဘူးဆိုတော့အခုတတတာကထွက်ပြေးတဲ့အခါမှာသူတပ်ပုံတွေရိုက်တယ်เนาะတပ်ပုံတွေရိုက်ပြီးမှသူက Facebook ထဲမှာတင်လိုက်တယ်အခုကဘာလဲဆိုသူပြောတာအရန်သဘောကျတယ်အုံနောက်မပြည့်တာသူများကိုလက်ညှိုးထိုးပြီးကုပစိုးပေါက်တာကိုမမြင်ဘူးဖြစ်နေတာတတအတာကိုကြတော့ဆယ်လီဒီတဲ့ Facebook ယူရီဆိုလို့ရှိရင်တဲ့နော်ကုလို့မရဘူးတဲ့အခုကြတော့ဗီဒီယိုတပုတ်ကိုနားထောင်ကြည့်မယ်เนาะကျွန်တော်တို့အတိုင်းပြည်ရဲ့နိုင်ငံခေါင်းဆောင်တက်မတော်ကာကွယ်ဦးစည်းချုပ်နာဆာကဝန်ကြီးချုပ်ကအလိန်ခံနေရတယ်ဘလို့လူတွေကလိန်နေလဲဆိုရင်နာဆာကဝန်ကြီးချုပ်ရဲ့လက်အောက်မှာဝန်ထမ်းတွေလိန်နာကိုခံရတယ်။အဲအဲ့ဒါကိုနိုင်ငံကောင်းဆောင်ကမသိဘူးပေါ့နော်မသိဘူးဆိုတာကျွန်တော်ပြောပြမယ်။နော်ပြင်ဦးလင်ဟိုနိုင်ငံတော်ဝန်ကြီးချုပ်လာပြီဆိုတာနဲ့ပြင်ဦးလင်တမျိုးလုံးကမီးလင်းတယ်။ဘလို့မသိဘူးလဲဆိုတော့ဝန်ကြီးချုပ်လာရင်မီးလင်းတယ်။ဝန်ကြီးချုပ်ပြန်သွားရင်မီးက၄နာရီပဲလာ။ EBC ကဦးစီးမှုလောက်ကလိန်နာကိုနိုင်ငံတော်နာဆာကဝန်ကြီးချုပ်ကခံရတယ်။အဘကကြိုကြီးကိုဒီနိုင်ငံရေးဖြစ်စဉ်မှာတချို့တွေကဂျပူးလို့ခေါ်တယ်တချို့ကလည်းမအားလာလို့ခေါ်တယ်။နော်အခုပြင်ဦးလည်းမှာအဘကကြိုကြီးနာမည်အဲ့လိုမဟုတ်တော့ဘူး။ကြီးလဲကြီးချင်းတယ်အဘကကြိုကြီးနာမည်ကမီးလင်းကောင်တဲ့မီးလင်းကောင်ပြင်ဦးလည်းလာမီးလင်းကောင်လာပြီမီးလင်းကောင်လာပြီအဲ့အဲ့လိုဖြစ်သွားတာ။အခုဒီဗီဒီယိုထဲမှာကြွတို့ကြားရတဲ့အတိုင်းပဲသူတို့ရဲ့ခေါင်းဆောင်လာမမင်းမြို့မှာမီးလင်းတယ်ဒါဟာသူတို့ရဲ့လုံနေကြအရာဖြစ်တယ်အခုဒီမေမျိုးကိုလာတာမြီးပဲထွန်းပဲလိုက်တာကိုတော့အပိုပြောမနေနဲ့တခြားနေရာမှာဆိုလို့ရှိရင်ခွေးကျဘူးလာတဲ့ခါနဲ့တော့စင်ရဲသားတွေနေထိုင်တဲ့ကျူးကျော်အိမ်ဆိုပြီးမှဖြတ်ပြီးမှတောင်းမှနင်တို့လမ်းတန်းရှိရဲလို့ပြီးတောင်းမှနင်တို့ကြိုဆိုနေတာပဲအောက်ခြေကနင်တို့အရာရှိတွေလှုပ်ရှားနေတဲ့အရာဒီလိုနဲ့ပဲနင်တို့ဘောမားပြီးနင်တို့စားနေတာနင်တို့ရဲ့အကျင့်တစ်ခုလို့တောင်းဖြစ်နေပြီဒါမျိုးလုပ်ပြီးမှပဲနင်တို့သမင်းစားရတာလေပြီးနောက်တစ်ခုကဘာကြောင့်နင်တို့ဒီလိုလုပ်ရသလဲဆိုလို့ရှိရင်ဒီနင်တို့ခေါ်နေတဲ့ကာချုပ်ကြီးကာချုပ်ကြီးဆိုတဲ့ဒီလေးပေသုံးလက်မကသူပြောတော့နိုင်ငံတော်ကိုသူကအုပ်ချုပ်တယ်ဆိုဒီနိုင်ငံကိုအုပ်ချုပ်တဲ့သူသူအုပ်ချုပ်တဲ့ပြည်သူပြည်သားတွေဘယ်အခြေအနေရှိမှသူမသိဘူးလားပြည်သူလူထုတွေမြင်ရသလားမရဘူးလားမသိဘူးပြည်သူလူထုတွေကစောက်ဖို့နေရဲ့အဆင်ပြေနေသလားအဆင်မပြေဘူးလားသူရဲ့အောက်ကလူတွေဘလို့နဲ့ပြည်သူလူထုတွေကိုအုတ်ချုပ်နေတယ်လေဆိုသူတခါလေးကြည့်တလားနော်ဒီလိုမျိုးသူ့ရဲ့အောက်ခြေကလူကြီးကဒီကျဘူးကိုလိန်နေဆိုကတဲ့ကကူမသူ့ထက်တာလို့သူ့ကိုလိန်နေတာလေသူ့ထက်မကြောပဲနဲ့ဘလို့နဲ့သူ့ကိုလိန်မလဲအခုမေမျိုးက EPC ဦးစီးရမိုးကသူ့ထက်အုံနောက်တာလို့သူ့လာတဲ့ခါမှာမြီးလုတ်ပြလိုက်တယ်သူ့ပြန်ရင်မြီးပိတ်လိုက်တယ်သူ့ထက်ပိုအာနာရှိလို့လုတ်ပြလိုက်တာပေါ့ရှင်းရှင်းလေးပဲဒီလေးပေသုံးလက်မကသူ့ဘာအကြောင်းသိတယ်လားစစ်သားတွေအကြောင်းသိတလားအခုစစ်တိုက်နေတယ်အခုနင်းတို့ပြောတယ်ဒီဘူဟာမှုတွေတိုင်းမှုတွေကဒီလေးပေသုံးလက်မကိုမတင်ပြဘူးမတင်ပြဘူးလို့နင်းတို့အများအားပြောနေကြတယ်ဒီလေးပေသုံးလက်မကဘယ်အချိန်မှများကွင်းစင်ပြီးကြည့်တယ်လားအခုငါမင်းဆွေပြောနေတယ်အရင်တုန်းကဘူချုပ်တွေကိုသူရမ်းကြိုက်တယ်သူတို့တွေကတော့မြို့ကိုပတ်ပြေးမှကြည့်တယ်လို့ပြောတယ်အခုဒီလေးပေသုံးလက်မတခါပြတ်ဖူးလားသူတဲမှာပဲကြောက်လို့သူပုန်းကြီးပဲပုန်းနေတာလေသူကစစ်သားလို့တာပြောတာသူနဲ့ဆိုင်တဲ့စစ်သားတွေအကြောင်းတောင်သူသိတလားသူဘာအကြောင်းသိတလဲအစ်ချက်သူကစစ်သားဖြစ်တယ်စစ်သားတွေအကြောင်းသိတလားနင့်နင့်တို့ပြောတယ်သူမြန်မာနိုင်ငံကိုအုပ်ချုပ်တယ်လို့ပြောတယ်ဆိုတော့သူအုပ်ချုပ်တယ်လို့ပြောလို့ရှိရင်သူအုပ်ချုပ်တဲ့ပြည်သူပြည်သားတွေဘလို့နေတယ်လဲဘလို့စားတယ်လဲကျမ်းမာရေးပညာရေးလူမှုရေးဘလို့ရှိတယ်လဲဆိုသူသိတလားသူမသိဘူးဆိုတော့စစ်သားဆိုမှစစ်သားအကြောင်းလည်းမသိတိုင်းပြည်အုပ်ချုပ်တဲ့သူဆိုပြီးမှတိုင်းသူပြည်သားရဲ့အခြေအနေလည်းမသိတိဆိုလို့ရှင်သူကဘာလဲလူပိုတယောက်ဖြစ်မနေဘူးလားဟိုကခေါ်လိုက်ရင်တွားလိုက်ပြီဒီဘက်ကခေါ်လိုက်ရင်တွားလိုက်ပြီငေါ်ပေါ်လို့လို့ခဏတော့ကဟိုဘောမှမီဒီယာပြောတယ်လို့ဒါမျိုးဆယ်လီအယူတွေကကုရခက်တယ်သူကခေါ်တဲ့နေရာကိုတွားဟိုမှလည်းတပ်ပုံရိုက်ဒီမှလည်းတပ်ပုံရိုက်တပ်ပုံရိုက်မှကျဲမုံဆိုတဲ့သတင်းစာတွေမှာတင်
ဒါကိုသူကအရတာခံနေတာနင်းတို့ရဲ့ကာချုပ်ကဘာကာချုပ်မှမဟုတ်ဘူးဆယ်လီယူးယူးနေတာနော်ဒါကိုလေသူ့ရဲ့လက်အောက်ငယ်သားတွေကသူ့ကိုလိန်ရတယ်ဆိုပြီးမှငဖို့နင်းတို့ကမနေနဲ့နင်းရှက်တတ်ရမှာငါတို့ဘိုးပိုင်ရှင်ကတလောက်လူဒီလိန်ရတာခံရတာအယူငပေါ်ပါလားဆိုပြီးမှနင်းတို့ကယဉ်ထုမနာနာကျင်ရမှာသူဟာဘာကြောင့်မို့ဒီပီတူဒီရဲ့ဒုက္ခကိုသူမသိတယ်လဲစစ်သားတွေရဲ့စင်ရဲ့ဒုက္ခကိုဘာကြောင့်သူမသိတယ်လဲဆိုသူစိတ်ဝင်စားလို့လေလူကကိုစိတ်ဝင်စားတဲ့အကြောင်းကိုကိုသိရမယ်သူစိတ်ဝင်စားတာသူမိသားစုအကြောင်းပဲသူနေ့အတိုင်းသူနေ့အတိုင်းအပြင်သွားပြီးမှတပ်ပုံရက်ခံဖို့လောက်ပဲသူကစိတ်ဝင်စားတာလေပြီးသူဒီဘလို့စားတယ်တောက်တယ်သူစိတ်ဝင်စားဘူးစစ်သားတွေဘယ်နှယောက်တည်တယ်လဲဘယ်စခန်းရှုံးလိုက်ရတယ်လဲသူစိတ်ဝင်စားဘူးသူစိတ်ဝင်စားရင်တော့သူတိမာပဲလေဒါကိုနင်းတို့ကယဉ်နာရမှာနော်သူကိုဂျပုမာအလာမီလင်းကောင်လို့ခေါ်တာနေတောင်နေသေးတယ်အဲ့တဆိုးတဲ့စကလုံးသူ့ကိုပြောရမှာလေမီလင်းကောင်လို့ပဲခေါ်တာကကောင်းတောင်ကောင်းသေးတယ်အဲ့တဆိုးတဲ့နာမည်ရှိလို့ရှင်သူ့ခေါ်ရမှာတိုင်းပြည်အကြောင်းတောင်မသိဘဲနဲ့တိုင်းပြည်အုပ်ချုပ်ခြင်းသေးတယ်နော်ပြည်သူတွေနောက်တဲ့တင်းတပုတ်ပြန်နားထောင်ကြည့်မယ်နော်အချုပ်ဖောက်ပြေးမှုနဲ့တချင်းကြိုင်ထပ်အပန်းခံအောင်ပါဥပဒေကမလွတ်ဘူးအချုပ်ခန်းကိုဖျက်ပြီးပြေးတာဖျက်တဲ့အမျိုးသမီးမှာထောင်နဲ့ပြန်ရောက်ပါဘာလို့ဥပဒေမှာညှိနေတယ်သူတို့နေရာသလုံးဆိုတော့အခုဒီဗီဒီယိုမှာကြားရတယ်နော်ဆိုတတတာတွေကစင်ကိုကိုရောက်လာပြီစင်ကိုကိုရောက်လာပြီတုံးရကြပြီးတဲ့အချိန်မှာတိုက်ပွဲပြန်ဖြစ်တယ်အဲ့တိုက်ပွဲဖြစ်တဲ့အချိန်မှာထောင်တော့ခပ်ပြေးမှစစ်ခွေးတွေထွက်ပြေးသွားတယ်သူ့ရဲ့မန်နေဂျာတွေကလာပြေးမှထောင်တကားကိုတော့ကိုရိုက်ခွဲဖြွေပြေးမှခွဲသွားတယ်တဲ့ဆိုတော့သူတို့ကထောင်ရိုက်ခွဲပြီးထွက်ပြေးမှုနဲ့အဖမ်းပြန်ခံရနိုင်တယ်တဲ့သူတို့ကအပြစ်ကိုကျိုးလို့မှသူတို့မသိဘူးတဲ့သူတို့အပြစ်ကျိုးလို့နာမဟုတ်ဘူးဘတ်မအိုးဆုံးနင်တို့အားလုံးပထောင်အရင်ချရမှာဘာဖြစ်လို့လဲဆိုထောင်သားတွေကိုစစ်မြေပြင်မှာတော့ခတ်ချန်ထားပြီးမှနင်တို့ထွက်ပြေးသွားတယ်နင်တို့အသက်လွတ်ဖို့တော့နင်တို့ကြံတယ်ဒီထောင်သားတွေကိုကြတော့နင်တို့အသက်ချန်တာခွေနင်တို့မပေးဘူးတဲရင်လဲဒီချောင်ခဲမှာတဲဆိုတဲ့သဘောနဲ့နင်တို့ထတ်ထားတာဒီတတတာတွေကထောင်ကိုရိုက်ခွဲပြီးထွက်တာကအပြစ်လားနင်တို့ပြစ်ထားတဲ့လူတွေကအပြစ်လားဘယ်အချိန်မှလာဖွင့်ပေးမလဲအခုစင်ကိုကို PDF တွေတင်လိုက်ပြီဒီထောင်ကိုဘယ်သူပဲဖွင့်မလား PDF တွေပဲဖွင့်မှာပဲလေသူ့မန်နေဂျာလာမဖွင့်လဲ PDF တွေလာဖွင့်ပြီးထုတ်မှာပဲဒီဆိုလို့ရှိရင်ဘယ်သူမှတာဝန်ရှိလဲသူတို့ထွက်ပြေးသွားတာမဟုတ်ဘူးနော်နင်းတို့စောင့်နေတဲ့အချိန်မှာနင်းတို့ရဲ့အငိုက်ကိုကြည့်ပြီးမှသူတို့ကခိုးပြီးတကားဖွင့်ပြီးထွက်ပြေးသွားတာမဟုတ်ဘူးနင်းတို့ချန်ထားခဲ့လို့သူတို့ဖာသူတို့ထွက်လာတာပြေးသွားတာမဟုတ်ဘူးနော်ထွက်တာနဲ့ထွက်ပြေးသွားတာမတူဘူးသူတို့ကနင်းတို့ချန်ထားခဲ့လို့နင်းတို့မရှိတော့လို့ထမင်းမစားရလို့နင်းတို့အငိုက်ကိုကြည့်ပြီးမှခိုးပြီးဖျက်ပြီးထွက်သွားတာမဟုတ်ဘူးဒါကြောင့်သူတို့မှာလုံးဝအပြစ်မရှိဘူးဥပဒေနဲ့ညှိတယ်မညှိဘူးဆိုတာသူများကိုမပြောခင်မှာနင်းတို့ဥပဒေနဲ့ညှိတယ်လားမညှိဘူးလားဆိုတာနင်းတို့ကိုနင်းတို့အရင်ကြည့်ရမှာနင်းတို့အတွက်ဘယ်တော့မှဥပဒေကိုတကယ်ကိုမရှိတော့တာလားနင်းတို့ကအခုအချိန်မှာဥပဒေမရှိဘူးဆိုလို့ရှိရင်ငါတို့တော်လံရဲတွေအုပ်ချုပ်တဲ့ခါမှာနင်းတို့ကိုဥပဒေအစကနဲ့အဆုံးသတ်စီးရင်မှာသိပြီလားကျမတို့နောက်ဗီဒီယိုတစ်ပုဒ်ကိုပြန်နားထောင်ကြည့်မယ်နော် KIO ကဖားကတ်နေပြီစိတ်မှုကြည့်ရအောင်ဝေခါမှော်မှာ KIO ရဲ့နဲ့လုပ်ငန်းရှင်ချို့ကအဲ့မှာတူရင်းနဲ့ပိတ်တာတော့လောက်တန်ကြီးရှင်ကြောင့်စိတ်လုံးအကြီးရပါတယ်အဲ့ကြောင့်စိတ်လုံးကအခုနောက်ဆုံးသိရတဲ့ information တရုတ်ပြည်တော့ဟောက်သွားပြီတရုတ်ပြည်တဲ့ကိုဘယ်လိုရောက်ပါလဲတော့မသိဘူးကဲအဲ့ဒီကြောင့်စိတ်လုံးကြီးက KIO ကရတယ်ဟုတ်ပြီဘာမှလည်းနိုင်ငံတော်ရတာအဲ့ကြောင်စိန်တို့ကိုနိုင်ငံတော်ကဘာမှမရဘူးတကြက်မှမရဘူးပြည်သူလည်းဘာမှမရဘူးအဲ့ကြောင်စိန်တို့ကြောင့်မြကြီးနားမှာ special လမ်းမကြီးတွေပေါ်လာသလားမြို့ကြီးတွေအကောင်းကောင်း heavy တိုက်ပေါ်လာမပေါ်လာဘူးရှင်းတာဘုကောင်းနေအဲ့ဒါတဘာဝတရားစာတွေကိုနိုင်ငံတော်ကနေဆက်တွေရောနေမပိတ်နိုင်တဲ့အခါကျတော့တဘုံတွေကအဲ့နေဆက်တွေကိုလွှမ်းမိုးပြီးတော့အဲ့လိုတရားမဝင်လမ်းကြောင်းတွေထုတ်သွားတော့အခုတရုတ်ပြောက်သွားပြီလို့ကြားတယ်စိတ်တော်မကောင်းပါဘူးဆိုတော့ဒီဗီဒီယိုထဲမှာကကချင်တတ်မတော် KIA ဒီကဖကန်ဝေမောဘက်မှာကျောက်စိန်တူပြီးမှအဲ့ကျောက်စိန်တုံးကြီးရတယ်အဲ့ဥစ္စာကိုအခုတရုတ်ပြည်ဘက်ကိုပို့လိုက်တယ်အဲ့ကပတ်စံတွေကိုတဲ့နိုင်ငံတော်ဘန်တာဖြင့်တပြားမှမရဘူးတဲ့အခုနင်းတို့အရင်တုန်းကရထားတဲ့နိုင်ငံတော်ဘန်တာတွေကိုဘယ်မှာတုံးတယ်လဲနင်းတို့ကဒီပြည်သူတွေရဲ့ဘန်တာကိုထိုင်ပြီးမှအဲ့ပတ်စံတွေပဲနင်းတို့လက်နဲ့ဝယ်ပြီးမှပြည်သူတွေကိုတတ်တာမဟုတ်ဘူးလားအခု KIA တွေခါအခုဒီကျောက်စိန်ရောက်ရတဲ့ငွေနဲ့နင်းတို့တောင်နိုင်ငံတော်ဘန်တာနဲ့လက်နဲ့ဝယ်ပြီးပြည်သူတွေတတ်တယ်မလားငါတို့လည်းအခုအဲ့ကြောက်စိမ်းရောင်းရတဲ့ငွေနဲ့လက်နဲ့တွေဝယ်မှနင်းတို့ချမှာအခုလည်းချနေတယ်လို့ထတ်ချအောင်မှာဒီနေ့ဒီအချိန်ထိလက်နဲ့ကြည်တွေမပြတ်အောင်ပ
PDF တွေကိုထောက်ပတ်တယ်တချို့တချို့တော့လက်နဲ့ကင်တိုင်ရင်သားတွေကိုထောက်ပတ်နေဆိုတာဒီလိုမျိုးငါတို့ရတဲ့ဘန္တာနဲ့ငါတို့ချတာเนาะနင်းတို့ကိုပို့ပေးဖို့မျော်ပြီးတည်လိုက်เนาะတိတ်ဟုတ်တယ်လို့လို့နိုင်ငံတော်ဘန္တာနေနဲ့လည်းတပြားမှမရဘူးတရောင်းစားမျိုးတွေအခုနေရတကားကိုလက်နဲ့ဖြတ်တယ်ကြည်ဖြတ်တယ်ဒီရတဲ့ပက်ဆံနဲ့သူတို့လက်နဲ့ဒီလုတ်တယ်ဝဲတယ် PDF တွေကိုပေးတယ်နေရတကားကိုကြည်စံတွေထောက်ပံ့ပေးတယ်ဆိုတာဒီကျွတ်တို့ရဲ့နိုင်ငံတော်ပန်တာနဲ့နင့်တို့ရဲ့နိုင်ငံတော်ပန်တာမဟုတ်ဘူးငါတို့ KIA တွေရတဲ့ကြောက်စိမ်းကနင့်တို့ကိုပေးရမှာလားဘယ်သူစားမှာလဲမင်းအောင်လိုင်းစားမှာလားနင့်တို့ခွေးတောင်စားတွေစားဖို့လားကချင်ပြည်နယ်ကနေရတာဒါကြောင့်ဒီနေ့နင့်တို့ကချင်ပြည်နယ်ကိုဘာကြောင့်မလွတ်ချင်တာလဲဒါမျိုးကြောက်စိမ်းနေတွေကိုနင့်တို့မျောနေလို့မဟုတ်ဘူးလားနင့်တို့ကြောက်စိမ်းကိုမျောလို့နင့်တို့ဒီနေ့ကချင်ပြည်နယ်ကိုမပေးချင်တာခိုင်တွေကိုနင့်တို့အတူတကနေချင်တော့မဟုတ်ဘူးရခိုင်ပြည်ကတဘာဝတောင်းဝေးတွေကိုနင့်တို့လိုချင်တော့ဒီနေ့နင့်တို့ရခိုင်ပြည်နယ်ကိုမစွန့်ချင်တာသူနည်း၎င်းပဲအခုအညာဒေသတွေကိုနင့်တို့မစွန့်ချင်ဘူးဆိုတာလည်းပဲကောက်ပေးတည်နိုင်တဲ့အပြည့်အစုံရှိတယ်လေနင့်တို့မစားရမှာကြောက်တယ်လေမကင်ရမှာကြောက်တယ်လေဒါကြောင့်နင့်တို့ကကျွတ်တို့တိုင်းရင်သားတွေအားလုံးကိုချစ်လို့မဟုတ်ဘူးခွေးတွေနင့်တို့ကဒီတိုင်းရင်သားနဲ့ပြည်နယ်တိုင်းတိုင်းတိုင်းမှာထွက်တဲ့တဘာဝတယံစာတတွေကိုနင်တို့မျိုးဆို့ချင်လို့ KIA တွေဒီကြောက်စိမ်းရသွားတာနိုင်ငံရဲ့ဘန်တာတခုမှဖြစ်မလာဘူးတဲ့ငါတို့ရဲ့နိုင်ငံတော်ဘန်တာဖြစ်တယ်လေနင်တို့ကိုပေးမယ်လို့များထင်တာနင်တို့ကိုပေးမှာကကြည်ကြောက်စိမ်းတွေရောင်းပြီးရတဲ့ပတ်စံနဲ့ဘန်တာပေးမယ်ဘာဘန်တာလဲဆိုအိုက်ကနေအချုံနဲ့တခုတော့နင်တို့ခန္ဓာထဲကိုထည့်ပေးလိုက်မယ်နော် KIA တွေကြောက်စိမ်းရတာကိုနင်ဘာဖြစ်နေတာလဲကချင်ပြည်နယ်ကထွက်တာကိုကချင်နေစားတာနင်ဘာဖြစ်နေတာလဲနင်တို့စခွေးတွေအကုန်ထွက်ပြေးသွားတဲ့အခါမှာကျတော့ကချင်ပြည်နယ်ဆိုတာရွှေပြည်လိုကိုလုံးမှာနင်တို့တော့မြင်ရတော့မှာမဟုတ်ပါဘူးလေနော်ကချင်ပြည်နယ်မှာမြင်လာသလားမလာလားနင်းစိတ်မပူနဲ့ကချင်ပြည်မှာလမ်းကောင်းသလားမကောင်းဘူးလားလဲနင်းစိတ်ပူမနေနဲ့နင်းစိတ်ပူရမှာကငါ့ကိုဘယ်အချိန်တို့လည်းလာတတ်တော့မလဲဆိုတာကိုနင်းတွေးပြီးစိတ်ပူနေလိုက်ကချင်ပြည်နယ်ကလူတွေနင်းတို့ထပ်ပူအောင်နောက်ရှိတယ်နော်ပါလေ KIA တွေရတဲ့ကြောက်စိမ်းကနင်တို့ဘန္တာတွေ့လို့ချင်တယ်။ဘယ်ဘန္တာကိုပြောတာလဲ။နင်ရင်းသေးော်လေးကို non stop ကြီးရိုက်ထည့်ပေးလိုက်မယ်။ဒီသူလူထုတွေအားလုံးစံစံမာမာနဲ့ net တဲ့မှာလျှောက်လာနိုင်ကြပါစေ။